मिंगलाबा ढाका टाइम्स मेवा बाता सिसे मा चनले चो सोलाई पारे टिकने टेंसे पेमेंट तरेन कारो 65 मान खान क्वावे मे रिम्यू ने डीरी म्यू जा लेंथ को मिजोरम सोया का फॉलो तवा मा फिट पारे 65 मान खान क्वावे मे रिम्यू ने डीरी म्यू जा गालेंथ को मचा के मिजोरम सोया का फॉलो तवा मी फिट चांग तिया पारे डीरी म्यू का ने रिम्यू का 33 मान लो क्वावे रे यखु लाई ट्री रेता का अटक असें म्या लोना जा मिजोरम पी ने असोया का तरो बचन ने टाइना बी 65 मान लो लन अपसे अटक फॉलो मा फिट पारे ဝင် ब्लॉक ကုန်ကြမလဲဆိုတာကတော့ကျွန်တော်တို့ကိုမပြောပြထားပါဘူးသူတို့ဘတ်ဂျက်နဲ့ဖော်လောက်မှာပါသူတို့ကတော့လန်တူရာကောင်းတဲ့အတွက်တော်တော်ကောင်းတဲ့ဂါလန်ဖြစ်မှာပါဂါလန်တိုင်းထွက်နေတဲ့အခါတစ်ပင်ခုတ်လေးရာတွေယိုကျေးကိစ္စတွေကတော့ချင်းပင်နေအစိုးရကတာဝန်ယူသွားပါမယ်ဒါပေမဲ့ဘေချင်းကနေစတင်ပြီးဘေချင်းမှာပြီးမလဲဆိုတာကတော့မသိနိုင်သေးပါဘူး ပြီးတော့ဆိုက်စစ်ချောက်တရာကိုအိန္ဒိယအစိုးရကဒေါ်လာ200သမ၅မီလီယံကုန်ကျနဲ့ဆောက်လုပ်မှာဖြစ်ပြီးပြီးချောင်းစုအစိုးရကဒေါ်လာ300သမ၅မီလီယံကုန်ကျမှာဖြစ်ပါတယ်ယခုလုပ်ငန်းဆောင်ရွက်နေပြီလို့ချင်းပြည်နယ်လမ်းပန်းဆက်သွယ်ရေးဝန်ကြီးပူဆွေးထုတ်ခါသာဟာကာတိုင်းစ်တို့ပြောပြထားပါတယ်ပရီမီယံနဲ့ဒီရီမျိုးကြားကာလန်ဖော်လို့ချင်းလုပ်ငန်းကိုကပတန်နဲ့လမ်းဆောင်ဂျေးရွာဖက်မှ
bo a jam bo mu kai sa lou sha mu ko ha ka myo rin pyo lo ni se phit chang ti ya bare lesino woman agency u sa mu ne a myo tami mya a jam phat mu a bo kan kwam di lou sha mu ko ha ka myo ha kha te yak kwe rin lou sha mu pyo lo ni chang ti ya bare i lou sha mu rin pa wen ne sya ma du kip jwe ga a myo tami mya bo a jam phat mu ma ja khana jong twe ni ya bare ကျောင်းမှာဖြစ်စေရက်ကွက်တွေမှာဖြစ်စေနေရာတကာမှာအကျန်းဖက်ခံနေရပါတယ်ကျုံနေတာကတော့မင်းတို့အမျိုးသမီးပါပဲဘာမှမပြောနဲ့စာရာတွေဖြစ်ပါတယ်မကြသည်မီကချွန်ချုံကျေးရွာမှာမရင်းချင်းမှုနဲ့ကျမအလေးသွားဖြစ်တယ်သူတို့ဆင်းရဲတဲ့မိသားစုဖြစ်တဲ့အတွက်သူ့အဖိုးကကြွင်မွေးနေတယ်ဒါကိုကျေးရွာလူထုတချို့ကသူမအဖိုးကပြောချင်တာဖြစ်လို့ပြောကြတယ်ဆင်းရဲလို့နှိမ်ကြတယ်ကျေးရွာအုပ်ချုပ်ရေးမှုနဲ့ကျေးရွာလူကြီးတွေကအဖိုးကပြောချင်တယ်လို့ပြောပါလို့တိတ်တွင်းကြပါတယ်။ဒါရီကိုသူတို့ကပြန်ပြောထားတာပါ။စိတ်နာမိတယ်။ကျန်းစာမှာလည်းအမျိုးသမီးနဲ့အမျိုးသားတွေတန်းတူအခွင့်အရေးပေးထားပါတယ်။နှိမ်နေဖို့မဟုတ်ဘူးလို့ Hakka Times ကိုပြောပြထားပါတယ်။အီလောက်ရှာမှုတွင် COVID-19 ရောဂါကာလဖြစ်နေတာကြောင့်အမျိုးသမီး15ဦးခန့်သာပါဝင်နေကြောင်းနဲ့၎င်းတို့ရဲ့ကြွေးကြော်သံကိုမရင်းကျစ်မှုကန့်ကွက်ကြောင်းအမျိုးသမီးများတက်ပြတ်ထန်းချက်ကန့်ကွက်ကြောင်းနဲ့ငင်းချင်းလူလာကြောင်းစတဲ့ကြွေးကြော်ခဲ့ကြပါရယ်။ဤကြွေးကြော်ချက်အပေါ်ဆီယမဒူကိပ်ကျွေးကချင်းလူမျိုးများရဲ့ဒလိထုံးစံမှာမရင်းကျင်တာမရှိပါဘူး။ဖြစ်မိရယ်ဆိုရင်လည်းကန့်ကွက်ကြဖို့လိုပါရယ်။မရင်းကျင်မှုဖြစ်ပွားပေမဲ့လက်ပေးလက်ယူမှုရှိနေပါရယ်။နနောက်တွေရောပြီးပြီးလေးခိုင်းတာတွေရှိတယ်။ဒါရီကိုကန့်ကွက်တယ်။ဒါ့အပြင်မိမတွေကသားသမီးတွေမွေးကြတယ်။ဘာဖြစ်လို့သားတွေကပဲအမွေရတယ်လဲ။ကျမမှာလည်းသမီး၃ဦးမွေးထားတယ်။ညီတူညီမျှအမွေခွဲဝေပေးထားပါတယ်။တက်ကြောင်တက်ဦးကန့်ကွက်ဖို့လိုပါတယ်။ငင်းချမ်းရေးလိုချင်တယ်လို့ကြွေးကြော်တာကအင်ထောင်စုတစ်ခုမှာအင်ထောင်ရှင်တွေစိတ်မပြိုဘူးဆိုရင်အင်ထောင်ရှင်တစ်ခုလုံးမပြောတော့ပါဘူး။တက်ကြောင်အင်ထောင်ရှင်အမျိုးသမီးတွေစိတ်ချမ်းသာရင်တိုင်းပြည်ငင်းချမ်းမှာဖြစ်တယ်လို့ထက်လောင်းပြောဆိုလိုက်ပါတယ်။ဤလှုပ်ရှားမှုကို16ရက်အတွင်းလှုပ်ရှားမှုဖြစ်ပြီးချွန်ကျုံကျေးရွာဖလန်းမြို့များတွင်လှုပ်ရှားမှုပြုလုပ်ပြီးဟာခမြို့ပေါ်တွင်2ရက်အတွင်းလှုပ်ရှားမှုပြုလုပ်ရန်စီစဉ်နေကြောင်းနဲ့တခြားနေရာဒေသများတွင်လည်းလှုပ်ရှားမှုဆက်လက်လှုပ်ဆောင်ရန်ရှိနေကြောင်းသိရပါသည်။လူချင်းမင်းတို့လုပ်ငန်းကြောင်ရများကိုကြုံရထည့်သွင်းလိုပါကဒါခါ Times မှာဇင်းလုံးချူတာဆွမ်းနဲ့လှုပ်ဆောင်ပေးနေပါသည်။ဒါခါ Times ရဲ့ Facebook Page နဲ့ YouTube Channel တို့ကို Like Follow Share နဲ့ Subscribe လုပ်တာဖို့လည်းတိုက်တွန်းလိုပါတယ်။ကျွန်မ Elizabeth ပါ CHR က82နှစ်မြောက်လူအခွင့်အရေးနဲ့နှစ်ပတ်လည်ကျင်းပသည့်တရင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ချင်းလူအခွင့်အရေးအဖွဲ့အစည်း CHR ကနေဒီဇင်ဘာလ10ရက်နေ့တွင်ကျင်းပသည့်တစ်ကမ္ဘာလုံးဆိုင်ရာလူအခွင့်အရေးနဲ့အတိအမှတ်ပြုသည့်နေ့နှင့်အထင်အမှတ်ပြုသည့်အခမ်းအနားပြုလုပ်ကျင်းပခဲ့ကြောင်းသိရှိရပါတယ်ရှင်။ UN နှင့် UDHR ဖြစ်တဲ့လူအခွင့်အရေးကြီးညာစာရန်လက်ခံသည့်1948ခုနှစ်ဒီဇင်ဘာလ10ရက်နေ့ကိုလူအခွင့်အရေးနဲ့အဖြစ်တစ်ကမ္ဘာလုံးမှာသတ်မှတ်ထားတယ်။အဲ့ဒီနေ့ကို CHR တို့ကလည်းလေးစားတယ်ဒီနေ့ကို CHR တို့ကနေအတိမပြုတယ်လို့
CHRO Deputy Executive Director Salinza Ugling Ani Hakatamu Pyopya Khe Ba Le At the 82 Ni Phi Lu Khwin Yin Ni Nai Yaku Ne Sampo Phe COVID 19 Yoga Ne Patat Bi Lu Khwin Yi Ko Ye Chi Di Ani Tha Phe Pyan Le Tong Pyan Yan Phe Chang Ti Ya Ba Le Mimi Ro Tai Bi Ache Ni Ye Lu Khwin Yi Kaisa Ko Ache Di Lu Ache Kha Myo Ma Pyan Tari Ya Si De Majadimia, US State Department Ga, Popia Taraga, Nimanang and Bada Yilu Lequipo, Sebu Banire, Lu Popia Tare General Lumuria, Lu Queen Yegesa Unale Mada, Mimiro Lu Queen Yegesa Kakuena Mapipi, Tuta Lama Pete Era Kuchinga, the Tripini Rapite, Lu Salinza Uglinga, Talang Piosu Kevare. You couldn't drink, CHRO Strongedi, Sangani Pini Pippi, CHRO D, Tankuya Guzanga Kunima, Satin Puzi to Tank Kitchen Pippi, the town set on Sali Kunima, be drinking a cheese sign, Longa County, Podi, Puesi Pite, Diavare. Cycle Autumn Soundy Dunya, then with Sankani Wigo, they are unit be a tajan, Selected Sabido Mapsipare, Nimanang and drink, COVID 19 jump. Jemang license, jen license, sa di rogo, Mrs. Sina di dole, motorcycle autom sound di dumiago, dangwe sound kind jowni, dangwe sound kind tading we nyago, dia unipi a kejang tishia varishin. Motorcycle autom sound to rene, jen sigan lansigam linare to rigo, dangwe don't down ten yade. COVID 19 jang, jemang license at Chahari Guru, Mrs. Sibu, motorcycle number kapya, tassin pogule, tassin po pinya bitare, dangwe sound jare and video, dia yung ma be atare. Editing video, soya, pinet, soya, damam ho, pitansu, soya, zi, people metine, dagaro, de chamati, debu, pitansu, soya, tan, people melo, usare, ubri, dine, dang with some hina pite, dawime, we long a machine to rigo, a two jang gong gong shindare suin, pinya pimune, kativun can tell, lemma ye to kinda relay shide, the deep pimu relay lode, sending it in a new name, my young paya suro, Mrs. Sebu, sounding suro, and a guna dozegani. စစ်တနားရီ30အထိစစ်ဆေးတာဖြစ်တယ်လို့ထန်တလန်မျိုးယင်ထင်းရဲဥက္ကာဟာကထံကိုပြောပြခဲ့ပါတယ်။ကိုဗစ်-19ရောဂါမတိုင်မီမော်တော်ဆိုင်ကယ်လိုင်စင်ရေမောင်းလိုင်စင်နဲ့အခြားရမျိုးကိုစစ်ဆေးခဲ့တော့လေညီမနိုင်ငံတွင်ကိုဗစ်-19ရောဂါပြန့်ပွားမှုမြန်ဆန်နေတာကြောင့်မော်တော်ဆိုင်ကယ်မောင်းသူများကမတ်စတက်ဆင်ချင်းနဲ့အော်တိုဆောင်ချင်းရှိမရှိကိုသာဦးစားပေးပြီးစစ်ဆေးနေကြောင်းသိရှိရပါတယ်ရ
ောင်းသိရှိရပါတယ်။ကလေးမျိုးတွေ COVID-19 ရောဂါကြောင့်လူနှစ်ဦးထပ်မံသေဆုံးကြောင်းကလေးမျိုး COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးစေတနာဝန်ထမ်းထံမှသိရပါတယ်။ယခုသေဆုံးတာကအသက်35နှစ်အရွယ်အမျိုးသမီးတဦးဖြစ်ပါတယ်။ငငယ်ကလေးကအသက်ရှူလမ်းကြောင်းဆိုင်ရာပြဿနာရှိတဲ့သူတဦးလည်းဖြစ်တယ်။ဒီဇင်ဘာလ9ရက်နေ့ကလေးမျိုးစေယုံမှာဆေးကုသမှုခံယူနေတဲ့သူလည်းဖြစ်ပါတယ်။သေဆုံးပြီးမှသွေးစစ်တဲ့အခါ COVID-19 ရောဂါပိုးတွေ့ရှိရဖြစ်တယ်။သေဆုံးသွားတဲ့အလောင်းကိုခရစ်ယာန်ဘာသာအသင်းတော်ကနေတာဝန်ယူပြီးတော့မြေမြုပ်တကြိုလိုက်တယ်လို့ကလေးမျိုးတူနာပြုဆရာမတဦးကဟာခါထိုင်းကိုပြောပြခဲ့ပါတယ်။ကလေးမျိုးတွေ COVID-19 ရောဂါစတင်ဖြစ်ပေါ်ခဲ့သည့်အချိန်မှစပြီးယခုအချိန်ထိလူ3ဦးသေဆုံးနေပြီဖြစ်ကြောင်းသိရှိရပါတယ်။မတန်ဆွမ်းသူများ၏တောင်းဆိုချက်ကိုပြည်내အစိုးရကလိုက်လျောပေးမှုမရှိခြင်းဆိုသည့်အပေါ်အတက်နိုင်ဆုံးစ조사နေကြောင်းဝန်ကြီးပူပေါလိုမင်းထံဆိုတဲ့သတင်းကိုတင်ဆက်ပေးတော့ပါမယ်ရှင်။မတန်ဆွမ်းသူများမှပြည်내အစိုးရထံဘတ်ဂျက်လျှာထားပေးရန်နှစ်ကြိမ်တိုင်တိုင်တောင်းဆိုထားတော့လေပြည်내အစိုးရကအရေးမယူပေးဘူးဆိုသည့်အပေါ်အတက်နိုင်ဆုံးဆောင်ရွက်ပေးသွားမည်ဟုချင်းပြည်내လူမှုရေးဝန်ကြီးဌာနသိရပါဗျ။ကျွန်တော်တို့လူမှုရေးဝန်ကြီးဌာနရဲ့ဘတ်ဂျက်ကပြည်ထောင်စုဘတ်ဂျက်ဖြစ်နေတယ်။ကျွန်တော်တို့ကလည်းမတန်ဆွမ်းတွေအတွက်ဘတ်ဂျက်မလျာထားပေးနိုင်ဘူး။ဒါပေမဲ့2019နဲ့2020နှစ်တွေမှာမတန်ဆွမ်းတွေအတွက်တစ်ကြိမ်ကိုကျပ်ငွေ3000ထောက်ပံ့ခဲ့ပါဗျ။ယခုဘတ်ဂျက်မှာသူတို့ကတောင်းဆိုတဲ့အတိုင်းမဟုတ်ရင်လည်းအရင်ကထက်ပိုမိုကောင်းမွန်လာအောင်လုပ်ပေးဖို့စီစဉ်နေပါတယ်လို့ဝန်ကြီးပူပေါင်းလုံးမင်းထံကဟာခါထိုင်းကိုပြောပြခဲ့ပါတယ်။ဤကိစ္စနဲ့ပတ်သက်ပြီး DDIE လက်ထောက်ဒါရိုက်တာကျော်စောကဘတ်ဂျက်ကိစ္စနဲ့ပတ်သက်ပြီး2018ခုနှစ်မှာချင်းပြည်နယ်လူတော်တာဝန်ရှိသူတွေနဲ့အစိုးရတာဝန်ရှိသူတွေကိုတွေ့ဆုံပြီးဘတ်ဂျက်လျှာထားဖို့တင်ပြရတယ်။ချင်းပြည်နယ်မှာအခြေစိုက်တဲ့မတန်ဆွဲဖွဲ့နယ်တွေတွေ့ဆုံတယ်။2020ခုနှစ်မှာပြန်လည်တွေ့ဆုံဖို့စီစဉ်ထားပေမဲ့လည်း COVID-19 ရောဂါကြောင့်ပြတ်သွားတယ်။တနည်းမှာကျပ်ငွေ3000ထောက်ပံ့နေဆိုတာကမရတဲ့သူတွေရှိတယ်လို့ရတဲ့သူတွေလည်းရှိပါတယ်။ဘာဖြစ်လို့အကုန်လုံးမရနိုင်တာလဲဆိုတဲ့အခြေအနေကိုတော့မသိပါဘူး။
Asuyaga, budget is a bebo, a kakeshi yellow, Bioraga, Genoro, Matanzan to it, a satan below him, butchetta bebo, a kake piamavalo, Haka Tango, Biopiakevari. Tuna, Genoro Luchinagaro, the Chuluri and Mima, the Ruga, Pamamalo Nambu, Downtable and Melo Abu, Adomajare Luri, Sadipi Biosu Nimesa, the Ruga, Lupidello, Chumisicine, Muya Babina Shijalo, Lona Nashidello, Minsicinello, Josuaga Talam Biosu Kevari. နှစ်ထောင်စလီခုနှစ်မြန်မာနိုင်ငံတကောက်စီးရင်တွင်မတန်ဆွမ်းသူ23ဦးရှိကြောင်းသိရပြီးချင်းပြည်နယ်၏နောက်ဆုံးစာရင်းမှတ်တမ်းအရဟာခမြို့နယ်တွင်မတန်ဆွမ်းသူ6332ဦးဖလန်းတွင်1332ဦးစုစုပေါင်း33965ဦးရှိကြောင်းသိရပါတယ် လူကြီးမင်းတို့၏လုပ်ငန်းကြောင်းရများကိုကြောင်းရထိုင်တဲ့လူပါကတဟာခထိုင်မှာဇင်းလုံးချူသားစွာနဲ့လှုပ်ဆောင်ပေးနေပါတယ် The Haka Time Facebook page and YouTube channel like, follow, share, and subscribe to the title. No bar. The Haka Time Mima Bata Sisengo, the Lam Never Song Tadoma Pipare, Alumation and Tamita Bazishin, the Machariba.